ဒီနေ့ဆရာတို့သင်မယ့်သင်ခန်းစာက IIS IIS ကဆရာတို့အရှိမ IPv4 နဲ့ပတ်သက်ပြီးတော့ဆရာတို့သင်ကြားပြီးတော့ပြီအဲ့တော့အခုကဆရာတို့က IPv6 protocol ကိုအသုံးပြုပြီးတော့ဒီ IPv6 address တွေကို IIS routing protocol ကိုအသုံးပြုပြီးတော့ဆရာတို့ချိတ်ဆက်မှာဖြစ်ပါတယ်အဲ့တော့ဆရာအနေနဲ့အပိုင်း၃ပိုင်းခွဲထားတယ်เนาะဒီ IIS ကိုဆရာချိတ်ပြဖို့အတွက်နံပါတ်1အနေနဲ့ဆရာတို့ဘာကိုစပြီးလုပ်မလဲဆိုလို့ရှိရင် IIS routing protocol ကိုအသုံးပြုပြီးတော့ဆရာတို့เนาะချိတ်ဆက်ပြမယ် IPv6 address ပေါ့เนาะဒီ address ကိုသုံးတဲ့အခါမှာ IIS command တွေဘယ်လိုသုံးလဲပေါ့เนาะအဲ့တော့ basic configuration ပြမယ်ပြီးရင်ဆရာတို့ဘာနဲ့ပတ်သက်ပြီးဆက်သွားမလဲဆိုရင် IIS ရဲ့ metric เนาะဟာ metric တွေပြီးတော့သူရဲ့ matrix time ပေါ့เนาะအဲ့ဒါတွေနဲ့ပတ်သက်ပြီးဆရာတို့ဆက်ပြီးတော့သွားမယ်ပြီးနံပါတ်3ကကြတော့ဆရာတို့ IIS ရဲ့ level 2ကနေပြီးတော့ level 1ကို IP route leaking လုပ်တာပေါ့เนาะဟာလားအဲ့ဒါကိုဆရာတို့သွားမယ်เนาะအဲ့ဒီ route leaking လုပ်တဲ့ဟာကြတော့ IPv4 နဲ့ IPv6 เนาะနှစ်မျိုးစလုံးကိုဆရာတို့တွဲဖက်ပြီးတော့ပြသွားမယ်โอเคအဲ့တော့ဆရာတို့เนาะဒီသင်ခန်းစာကိုဆရာတို့မစခင်ဆရာတို့အနေနဲ့အရှိမသင်ထားတဲ့ IS နဲ့ပတ်သက်တဲ့เนาะအခြေခံလေး recall ပြန်လုပ်ကြည့်အောင်เนาะဆရာတို့ IIS က OSI standard ပြီးတော့ open standard လည်းဖြစ်တယ်เนาะဟာလား OSI model နဲ့เนาะကြည့်ရမယ်เนาะ IIS ကိုဆရာလေ့လာပြီးဆိုလို့ရှိရင်ဒါလည်းရှေ့မှာဆရာပြောခဲ့ပြီးသားပါเนาะ IIS ပြီးတော့ link state routing protocol လည်းဖြစ်တယ်ပြီးတော့ IIS က classless လည်းထောက်ပံ့တယ် FLSN VLSN တွေနောက်ပြီးရင် manual summarization တွေအဲ့ဒါတွေထောက်ပံ့တယ်ဆိုတော့လည်းဆရာရှေ့မှာပြောခဲ့ပြီးပါပြီနောက်ပြီးတော့ IIS မှာအသုံးပြုတဲ့เนาะလား route path တွေကိုအကောင်းဆုံးလမ်းကြောင်းတွေတွက်ချက်ပေးတဲ့ algorithm ပေါ့နော်အဲ့ဒါ SPF shortcut path fast လို့ခေါ်တဲ့ SPF algorithm သုံးဖို့ပါလေ dispatcher algorithm သုံးတယ်ဆိုတာလည်းဆရာသိခဲ့ပြီးပါပြီနောက်ပြီးရင်သူ့ရဲ့ update တွေက incremental trigger တဲ့ update နဲ့သွားရဲဆိုတာလည်းဆရာသိတယ်နောက်ပြီးရင် update ဟာပို့တဲ့အခါမှာ unicast multicast နှစ်မျိုးစလုံးကိုသုံးပါတယ်နော်ဟာ unicast layer 2 address ကို multicast layer 2 address ကိုအသုံးပြုပြီးပို့ပါတယ်ဟာလားအဲ့ဒါတွေကို warshat နဲ့ capture ရိုက်ပြီးတော့တေချာပြန်ပြီးတော့ကြည့်ရမယ်နော်နောက်ပြီးတော့ IIS မှာသုံးတဲ့ metric က default က10เนาะ default က10ဖြစ်ပါတယ်နောက်ပြီးဒီမှာဆရာတို့သိရမှာကเนาะ IIS ရဲ့ metric က interface ပေါ်မှာမမူတည်ဘူးเนาะသူက fast ethernet ပဲဖြစ်ဖြစ် gigabit ethernet ပဲဖြစ်ဖြစ် serial interface ပေါ့เนาะ serial ကတော့ဒီနေ့ခေတ်တော့မသုံးတော့ပါဘူးเนาะဒါလည်းကိုယ့်ဘက်ကိုဆရာပြောထားပြီးသားပါserial interface ကဟိုရင်တော့သုံးခဲ့တဲ့ interface ပါเนาะ E1 နဲ့ T1 တွေနဲ့ချိတ်ဆက်တဲ့အခါမှာသုံးတယ်နောက် frame relay เนาะ frame relay topology ကိုတိစောက်ပြီးတော့သုံးတယ်เนาะဒါဆရာတို့ဟိုရင်တော့ချိတ်ဆက်ခဲ့တဲ့ network တွေပါဒီနေ့ခေတ်တော့မသုံးတော့ဘူးเนาะအဲ့တော့ဆိုလိုချင်တာကတော့ serial interface တွေ ethernet တွေ fast ethernet တွေ gigabit ethernet တွေအဲ့ interface တွေပေါ်မှာမိခိုပြီးတော့သုံးတဲ့ metric မျိုးမဟုတ်တော့ဘူးအဲ့တော့သူကဘယ် interface လာ metric က10မှာပဲရှိနေပါလိမ့်မယ်เนาะအဲ့ဒါလေးသိတာပါဆရာတို့အရှိမ metric เนาะ metric နဲ့ပတ်သက်ပြီးဒါဆရာသင်တဲ့ခါကျရင်ဆရာဒီ metric တွေကိုဘယ်လိုမျိုး manipulate လုပ်လို့ရတယ်ပေါ့เนาะအဲ့ဒါဆရာတို့เนาะအဲ့ဒါ back manipulation ပေါ့เนาะဟာလာဒီ metric ကိုဘယ်လိုမျိုးအသုံးပြုပြီးတော့ back manipulate လုပ်လို့ရတယ်ဆိုတာဆရာသင်ပေးမယ်နောက်တစ်ခုကတော့ administrative distance ကသူက115ရှိတယ်နော် IIS ကိုဘယ်လိုနေရာမှာသုံးလဲဆိုရင်တကယ်ကိုနော်လားများစွာတော့ဒါ ISP တွေအသုံးပြုနေပါတယ်ဟာလားအသုံးပြုတဲ့ ISP တော်များသည် last ISP တွေဖြစ်ပါတယ်IIS က protocol independent ဖြစ်တဲ့ကြောင့်မလို့ IIS သည် IP protocol IPH applet တော့အစရှိတဲ့ network layer protocol တွေကိုလည်းနော်ထောက်ပံ့ပေးနိုင်ပါတယ်ဒီနေ့ခေတ်တကောင်သုံးတာတော့အားလုံးသိပြီးသားပါ IP protocol เนาะ IP protocol မှာ IPv4 လည်းရှိတယ် IPv6 လည်းရှိတယ်เนาะ Okay အဲ့တော့ convergent လည်းမြန်ပါတယ် route update လုပ်တဲ့အခါမှာဟလာမြန်ဆန်နဲ့ route update လုပ်ပေးနိုင်တယ်သူရဲ့ hello interval က10 second that time မှာဟလာ3 time เนาะ hello interval 3 time okay 30 second ပေါ့ပြီး IISD stable လည်းကြားတယ်နောက် IIS မှာ self ဒီကသတိပြုရမှာ IISD make efficient use of bandwidth memory and CPU resource เนาะ
ဒီချက်ကဆရာတော်တော်လေးကိုရေးကြည့်တဲ့အရာပေါ့နော်ဆရာတို့ router တွေကို router တွေနော်ဟာလား switch တွေမှာပေါ့ memory usage တွေ CPU usage တွေကိုတတ်နိုင်သမျှ short ချနိုင်တာအကောင်းဆုံးပဲဖြစ်ပါတယ်အဲ့တော့ IIS ဒီဟာလား bandwidth usage ကော memory usage တွေ CPU usage တွေကိုသူကနော်ဟာလားအသုံးဆွဲမှုနည်းတယ်ပေါ့နော်ပြောချင်တာဟာလားသုံးဆွဲမှုနည်းပါတယ်အဲ့တော့အဲ့တော့ကြောင့်မို့ဆရာတို့ဒီ6 network တွေမှာပေါ့နော် ISP ရဲ့ဒီ large network တွေမှာ large internet network တွေမှာအသုံးပြုမယ်ဆိုရင်ဒါကောင်းပါတယ်เนาะဟာလာ router တွေအတွက် multi layer system တွေအတွက်ပေါ့เนาะဟာလာတကယ်ကိုဟာလာကောင်းမှုနဲ့ routing protocol ဖြစ်တယ်เนาะဒါလည်းသိပြီးသားပါ IIS เนาะဆရာရှိမှာ DI နဲ့ပတ်သက်ပြီးတော့လေ IIS ဆရာ IPv4 နဲ့ချိတ်ဆက်တဲ့ချိန်တော့လေဆရာဒါတွေကိုဆရာရှင်းပြခဲ့ပါတယ်ကောင်းပြီထပ်ပြီးတော့ဆရာတို့ IIS level เนาะ IIS level နဲ့ပတ်သက်ပြီးတော့လည်းဆရာအရှင်းမှာပြောပြထားတယ် IPv4 ချိတ်ဆက်တဲ့ချိန်တော့เนาะဟာလာ IIS မှာဆရာတကယ်သုံးသွားတာက level နှစ်ခုပဲရှိတယ်เนาะဟာလာရှိတာတော့ level 0 level 1 level 2 level 3ဟုတ်တယ်เนาะအမှဆရာတို့တကယ်တမ်းဆရာတို့သုံးတာ router တွေမှာ router တွေအတွက်လိုအပ်တာ level 1နဲ့ level 2เนาะဟာလာ level 2ဒီ OSPF နဲ့ကြည့်မယ်ဆိုရင်ပပုံး area နဲ့တူပါတယ်เนาะဒါပေမဲ့ IIS မှာတော့ level 2လို့ပဲခေါ်မယ်เนาะပြီးရင် level 1 level 1ဒီ OSPF ရဲ့ shootout နဲ့ကြည့်ရင် standard area ဒါမှမဟုတ်ပါလေ step area နဲ့တူပါတယ်level 1 IIS မှာတော့ level 1လို့ပဲခေါ်ရမယ်เนาะပြီးရင်ဆရာတို့ IIS ကိုချိတ်ဆက်တဲ့အခါမှာ IIS ကเนาะလာ 3 type of router level router level เนาะ၃မျိုးထားပြီးတော့ဆရာတို့ချိန်နိုင်ပါတယ်ချိတ်ဆက်တဲ့အခါမှာဘယ်လိုချိန်လို့ရလဲlevel 1 to level 1ချိန်လို့ရတယ်ဟာလာ level 1 to level 1 router တွေတလုံးလုံးချိန်လို့ရှိရင်ဆရာတို့ intra area routing လို့ခေါ်ပါတယ်တနည်းအားဖြင့်ဆရာတို့ single area ပေါ့ကွာ level 2ဆိုရင် inter area ဟာလားအဲ့တော့ inter area routing ဆိုတော့ဒါဆရာတို့ OSPF နဲ့ပြောရင်ကွာ multi area ချိတ်ဆက်တာကိုပြောတာเนาะ multi area ချိတ်တဲ့အခါမှာ level 2 inter area routing သုံးလို့ရတယ်နောက်ပြီး intra ရော inter area routing ရောနှစ်မျိုးစလုံးလည်းသုံးလို့ရတယ်เนาะ level 1 2နှစ်မျိုးစလုံးလည်းပေါင်းဖက်ပြီးတော့သုံးနိုင်တယ်ဟာလားအဲ့တော့ဒီ level တွေကလည်းဆရာတို့ကိုယ်တိုင် manually သတ်မှတ်လို့ရတယ်เนาะအကယ်၍ဒါဆရာတို့က level ကိုမသတ်မှတ်ခဲ့ဆိုရင် default ကတော့ Cisco router ရဲ့ default က level 1 level 2နှစ်မျိုးစလုံးအလုပ်လုပ်ပါလိမ့်မယ်เนาะကောင်းပြီဒါဆရာ overview ပြန်ပြီးတော့ပြောပြပေးတာပါအခုဆရာတို့ဘာကိုစမလဲဆိုလို့ရှိရင် IPv6 ပေါ်မှာပေါ့နော်ဒီ IIS routing protocol ကိုဆရာတို့ဘယ်လို configuration ချမလဲဆိုတော့ဆရာတို့လေ့လာရအောင်အဲ့တော့အခုဆရာကအခု IPv6 ကိုသုံးပြီးချိန်မယ်ဆိုတော့အခု topology မှာပြရတဲ့အတိုင်းเนาะဆရာတို့မှာ IM address တွေ assign ချပေးတာပါဒီ lab မှာပေါ့နော် IPv6 address တွေ assign ချတာပါတယ်ပြီးတော့ဆရာ area နှစ်ခုခွဲထားပါတယ်เนาะ area နှစ်ခုခွဲထားပါတယ် 49.0.0.1 49.0.0.2 ပေါ့နော်ဟာလား 49.0.0.1 နဲ့ 49.0.0.2 ဆိုပြီးတော့ဆရာ area နှစ်ခုခွဲထားတယ်နောက်ပြီးတော့ဆရာတို့ဒီမှာပေးထားတဲ့ IM address တွေเนาะ okay ဆရာအားလုံး IM address ပေးထားပြီးသားဖြစ်ပါတယ်ဆရာတို့အရင်ဆုံး pin test လေးလုပ်ကြည့်မယ်เนาะဟုတ်လား pin 20001 ဟုတ်လား colon ဆရာတို့ဘယ်လောက်ပေးထားလဲဆိုရင်0 colon 0 colon 4ဆိုတော့ဆရာတို့ဒီမှာဒီကြားထဲမှာဆရာတို့ဒါ1ဆိုတာ2ပေါ့နော်ဆရာအဲ့လိုပေးထားပါတယ်ဆရာတို့2ကိုနှံ့ပင်လိုက် okay ပြီးရင်1ကိုပင်ကြည့်လိုက်ရမှာနော် okay အဲ့တော့ဆရာဒီလိုမျိုးတွေ1 2เนาะအစရှိသေး IM address တွေဆရာတို့အားလုံးပေးထားပြီးသားဖြစ်ပါတယ်အဲ့တော့ဆရာအနေနဲ့ IIS routing protocol ကိုဘယ်လို run လဲ command ကတော့ IPv4 နဲ့အားလုံးဆင်တူပါတယ်เนาะကောင်းပြီအဲ့တော့ command လေးဆရာတို့ကြည့်အောင်เนาะ run မဲ့ command လေးR1 မှာဘယ်လို run လဲဆိုတော့ချက်ကြည့်အောင်အဲ့တော့ဥစွာပထမဆရာတို့က router 1မှာ IIS ကို run တော့မယ်ဆိုရင်ဆရာတို့ဘာလို့အပ်လဲဆိုတော့ IPv6 ကိုသုံးပြီးဖြစ်လို့အားလုံးသိကြမှာတော့ IPv6 UNICS unicast routing ဆိုပြီးတော့เนาะဆရာတို့ဒါဖွင့်ပေးရမှာဖြစ်ပါတယ် okay IPv6 unicast routing ဖွင့်မယ်ဖွင့်လို့ပြီးသွားပြီဆိုလို့ရှိရင်ဆရာတို့
router INIS okay router INIS အနောက်မှာဆရာတို့ process ID เนาะထည့်လေရပါတယ် process ID ဆိုတာတော့ OSPF မှာခေါ်တာပါเนาะ process ID ပေါ့ဒီမှာတော့ဆရာတို့က process ID လိုမျိုးပဲပေါ့เนาะနာမည်တွေထည့်ခြင်းနဲ့ထည့်လို့ရတယ်သူကနာမည်ပေါ့เนาะအဲ့တော့ဆရာတို့ name ကဘာထည့်လိုက်မလဲဆိုတော့ LA လို့ပေးလိုက်မယ်မထည့်လဲရလားရပါတယ်เนาะဒါပေမဲ့ဆရာတို့เนาะလားတတရရနဲ့เนาะလားနောက်ပိုင်းကြလို့ရှိရင်ဆရာတို့ဒီလိုမျိုး process တွေဆရာတို့ခွဲသုံးနေတဲ့ခါကြလို့ရှိရင်เนาะလားဆရာတို့ထည့်ပြီးတော့သုံးရင်เนาะဒါအဆင်ပြေပါတယ်เนาะအဲ့ဒါကြောင့်ဆရာတို့ name တွေခွဲထည့်သုံးပါเนาะ router INIS ဆရာ LA လို့ပေးရပါတယ်ပြီးရင်ဆရာအနေနဲ့ network တင်ရမှာเนาะ network တင်ရမှာဆိုတော့ NAC เนาะဟုတ်လားပြီး49 dot ဆရာတို့သုံးတဲ့ area 0001 dot ပြီးရင်ဆရာတို့ router ID က000.0000.0001 နောက်မှာ .00 နဲ့ဆုံးเนาะဒါပေးမယ် okay အပြင်ဆရာတို့ IS type အဲ့တော့ IS type မှာဆရာက LEB ရဲ့ level -1 level 1ပဲထားမှာဖြစ်ပါတယ် level 1 only ထားမှာဖြစ်ပါတယ် router 1เนาะ level 1 only ပဲထားပါမယ်ပြီးရင်ဆရာတို့ interface ထဲဝင်မယ် INT G0/0 ပြီးရင်ဆရာတို့ IPv6 router INIS နောက်မှာ LA လို့ထည့်ပေးရပါမယ် okay ဆရာတို့ IPv4 တော့က IP router INIS เนาะဒီလိုပဲဆရာတို့ရိုက်ခဲ့တယ်အခုတော့ IPv6 router INIS အနောက်မှာတော့ဆရာเนาะသူ့ရဲ့ router name မှာထည့်ပြီးသုံးတဲ့ကြောင့်မို့ဆရာတို့က LA ဆိုပြီးတော့နာမည်ထပ်ထည့်ပေးရပါမယ်เนาะ router တနည်းအားဖြင့်ပါလဲ process ID ပေါ့နော် OSP မှာတော့ process ID 1265535ထိပေးလို့ရတယ်ဒီမှာတော့ဒါ router name လို့ခေါ်ပါတယ်เนาะအဲဆိုတော့ router name ထည့်တာအဲ့လေးပေါ့ဟောဒီလို့ဆိုရင်ကျန် interface တွေမှာလည်းဆိုတော့ gigabit 1/0 ထပ်ထည့်မယ် IPv6 router INIS အဲ့ဒီเนาะပြီး INTG 2/0 IPv6 router INIS insert to right နာမည်เนาะ okay ဒါဆိုရင်ဒီ command ကိုဆက် copy paste လုပ်လိုက်တော့မယ်ဆက် copy paste မလုပ်ခင်ဆက်တစ်ချက်ပြန်ပြမယ်เนาะ configure တာမယ် IPv6 unicast routing ဒါဆိုတော့မယ်ပြီးရင် router INIS เนาะဒီနောက်မှာဆက် question mark ခံပြမယ်ဒီမှာเนาะဟာ routing area tag เนาะအဲ့ဆိုဒီ tag name လေးပါအဲ့ name လေးဒီ OSPF shootout နဲ့ကြည့်မယ်ဆိုရင် process ID နဲ့တူတယ်ပေါ့နော်အဲ့တော့ဆရာအနေနဲ့ဒီမှာတော့ဗာပေးမယ်ဆိုတော့ LA ဆိုပြီးပေးလိုက်မှာ okay ပြီးရင်ဆရာဒီမှာတောက်လျှောက်ဆိုတော့ INIS သုံးတဲ့ address ပါနော် INIS သုံးတဲ့ NSAP လား No Service Access Point လို့ခေါ်တဲ့ layer 3 address ဖြစ်ပါတယ်အဲ့ဒါခေါ်လိုက်ပါပြီအဲ့တော့ဒီမှာ area 1ပေါ့နော်ဟာလား router ID က1 network selector တော့0ပဲเนาะ okay ဒါတခုပြီးပြီဆိုရင်ဆရာတို့ INS type ဆရာတို့မှာ question mark လေးခံပြခြင်းတော့เนาะ copy paste မလုပ်သေးဘူးကျန်တဲ့ router တွေတော့ဆရာ copy paste တွေသွားတော့မှာเนาะ INS type မှာဆရာ level 1 only ပဲသုံးမယ် okay ဒါဆိုရင် INS type level 1အဲ့ဒါခေါ်လိုက်ပါပြီဒါဆိုရင် interface ထဲဝင်မှာ INTG 0/0 IPv6 router INIS အဲ့လေးเนาะ okay ဒါဆိုရင်ဒီ interface မှာ INIS ရဲ့ hello packet တွေပို့နေပါပြီပြီး INTG 1/0 IPv6 router INIS နောက်မှာအဲ့လေးထပ်ထည့်ပါမယ် INTG 2/0 IPv6 router INIS အဲ့လေးเนาะအဲ့ဒါဆိုရင် router 1 အတွက် configuration ချတာပြီးသွားပါပြီဒါဆိုဆရာတို့ router 1 အတွက် configure ချပြီးပြီဆိုတော့ router 1ဒီဘာနဲ့ထားကြလဲဆိုရင်ဆရာတို့ level 1နဲ့ထားခဲ့ပါတယ်အခုဆရာ router 2ကိုလည်း level 1နဲ့ပဲထားပြီးတော့ configure ချမှာဖြစ်ပါတယ်เนาะအဲဆရာတို့အရှိမလဲသင်ခန်းစာတွေ theory ရှင်းပြီးသားပါ level 1ချင်း level 1ချင်း adjacency establish ဖြစ်မှာဖြစ်ပါတယ်
ဆိုရင်ဆရာတို့ IIS เนาะ command နောက်ထပ် router 2ကိုသွားမယ် router 2 okay router 2မှာတော့ဆရာတို့က ID က2ပေါ့เนาะ area ID 2ဒီပုံစံတိုင်းပဲဆရာတို့ configure ချမှာပါ right click out copy ကိုမယ်ဆရာတို့ဒီမှာ okay copy R2 เนาะ R2 ကိုသွားမယ် paste လုပ်မယ် okay ဆရာ command တစ်ခုเนาะဒီမှာ routing ROUT ကျန်ခဲ့เนาะအဲ့တော့ဆရာအနေနဲ့ဒီ command လေးပြန်ရေးပေးမယ် okay ဒါဆိုရင် router 2နဲ့ router 1ကြားမှာအကြံစမ်းစီဖြစ်ပြီเนาะဆရာကြည့်ကြည့်ရအောင် show CLNS neighbor okay R1 နဲ့အကြံစမ်းစီဖြစ်နေပါပြီဆရာတို့အကြံစမ်းစီက L1 နဲ့ဖြစ်နေပါပြီเนาะ okay အဲ့တော့ R1 မှာတော့ပြန်ကြည့်ကြည့်ရအောင် show show CLNS neighbor okay အကြံစမ်းဖြစ်နေပါပြီroute တွေလည်းကြည့်ကြည့်အောင် show IPv6 route IIS ဒါဆိုရင် router 1မှာဆရာတို့ route တွေတွေ့နေရပါပြီ router 1မှာ2001 2ပေါ့เนาะဒီမှာ2001 2เนาะ okay အဲ့တော့ router 1နဲ့ router 1မှာ route update ရနေပြီပြီးတော့ဘယ်ထပ်ရောက်လဲဆိုတော့ 5เนาะဒီမှာ5ဒီ file လည်း update ထပ်ရောက်လာပြီเนาะဒီမှာကောင်းပြီအဲ့တော့ဒါဆိုရင် router 2မှာလည်းကြည့်ကြည့်အောင် show IPv6 route INIS ဒီမှာเนาะလာ level 1เนาะလာ I1 ဒီဒါ INIS level 1ဖြစ်ပါတယ် level 1 route ရောက်နေပါပြီကောင်းပြီအဲ့တော့ဒါဆိုရင်ဆရာတို့ခုထပ်သွားမှာ R3 အဲ့တော့ R3 မှာဆရာကဘယ်လိုသွားခြင်းလဲဆိုတော့ R3 မှာကြတော့ R3 ဒီเนาะလာသူ့မှာ level 1လည်းရှိရမယ် level 2လည်းရှိရမယ်เนาะ level 2လည်းရှိမယ်ဘာကြောင့်လဲဆိုတော့ R3 နဲ့ R4 က inter area ဖြစ်သွားပြီเนาะ intra မဟုတ်တော့ဘူး inter area ဖြစ်သွားပြီ area မတူတော့ဘူး area မတူတော့ဘူးဆိုတော့ဆရာအနေနဲ့ level 1 2ထားပြီးချိန်မှရမယ်အဲ့လိုပဲ R4 မှာလည်းသိကြပါ level 1 2ထားရမယ် okay အဲ့တော့ဟုတ်ပြီဆရာလောလောဆယ်ဒီ R3 နဲ့ R4 ကိုခဏထားရလိုက်အောင်ဆရာ R5 R6 ကိုထပ်ပြီး configure ချမယ်เนาะဆရာတို့ level 1 2ထားမယ်เนาะဒါသိထားရမယ်အဲ့တော့ R5 နဲ့ R6 ကိုထပ်သွားမယ်အဲ့တော့ R5 မှာဆရာတို့ရရမယ် command R5 IPv6 unicast routing router I okay 49.00 ဘယ်လောက်လဲ2เนาะဒါ2ဖြစ်သွားပြီသူ router ID ဘယ်လောက်မှထားမယ်ဆိုတော့1เนาะsorry 5လို့ပေးမယ်เนาะ5 IS type က level 1ပဲကောင်းပြီဒီဟာကို copy ကူးပြီးတော့ paste လုပ်ပေးလိုက်တော့မယ် copy router 5 okay router 5တော့ပြီးသွားပြီshow CLNS နေပါလို့ချင်းအခုအကြံဆက်မဖြစ်သေးပါဘူးဒါဆို router 6ကိုထပ်သွားမယ် router 6ကြတော့ router ID က6ဖြစ်သွားပြီကျွန်တော်အားလုံးကအတူတူပါပဲ right click copy router 6 paste လုပ်ပေးလိုက်ပါပြီဒါဆိုရင် R5 နဲ့ R6 ကြားမှာလဲ show CLNS နေပါနဲ့ကြည့်လိုက်ရင် okay level 1 adjacency ဖြစ်နေပါပြီ show IPv6 route INIS နဲ့ကြည့်လိုက်ရင် INIS route တွေဒီမှာတက်လာတော့တွေ့ပါပြီ level 1 route တွေတက်လာပြီ okay ဒါဆိုရင်ဆရာတို့ R5 မှာထပ်ကြည့်ရအောင် show IPv6 route INIS okay R5 မှာလည်း network တွေတက်လာပါပြီ R5 မှာရောက်လာတဲ့ IPv6 network တွေကဘယ်သူတွေရောက်လာပြီလဲဆိုရင် R5 မှာ2002နောက်က5ပေါ့နော်2025ဒီတော့တစ်ကြောင်းလဲရောက်လာပြီ R5 ကိုเนาะဒီတော့ update ရောက်သွားပြီ
နောက်ပြီးတော့ဆိုတော့200ဘယ်လောက်လဲ1နော်ဒီမှာ1ကအောက်မှာရှိရတော့ပေါ့နော်ဒီအောက်မှာရှိရတော့ကလည်းနော်ဒီနောက်ဘောပေါ့ဒီနောက်ဘောကလည်း R5C ကိုဒါရောက်လာပြီโอเคအဲ့တော့ဗာနဲ့ဆရာတို့ route တွေကရောက်လာရဆိုရင် level 1ချင်း adjacent ဖြစ်ပြီးတော့ရောက်လာတာเนาะ route တွေက level 1 route တွေပါ show CLNS လေးပါးနဲ့ကြည့်လိုက်ရင် level 1နဲ့တွေ့ရလိမ့်မယ်ကောင်းပြီအဲ့ဒါဆိုဆရာတို့ R5 နဲ့ R6 အတွက်လည်း configure ချလို့ပြီးသွားပြီဆိုတော့ R3 နဲ့ R4 နှလုံးเนาะဒီ router နှလုံးပဲကျန်တော့တယ်အဲ့တော့ area နှစ်ခုလည်းမတူဘူးအဲ့ဆရာတို့ကဒီမှာဘယ်လိုဖြစ်ချင်တယ်လဲဆိုတော့ R3 နဲ့ R4 ကြားမှာ level 2 adjacency ပဲဆရာတို့ကဖြစ်ချင်တယ် level 2 adjacency เนาะအဲ့ဆရာတို့အရှိမတော့က IPv4 မှာဆရာတို့သင်ခဲ့တယ်ဟာလားဆရာတို့ level 1နဲ့ level 2 adjacent ကိုတည်တံ့ဆရာတို့မခွဲခဲ့ဘူးအခုဒီမှာဆရာတို့ခွဲပြမယ်အဲ့ဆရာတို့ R3 နဲ့ R4 ကြားမှာပဲ level 2 adjacency ရှိမယ်เนาะ adjacency level 1 2မဖြစ်ချင်ဘူးပေါ့ level 2ပဲဆရာတို့လုပ်ချင်တယ်เนาะပြီးတော့ R3 နဲ့ R1 ကြားမှာ level 1 adjacency ဖြစ်ချင်တယ်နောက်ပြီးတော့ဆရာတို့ R4 နဲ့ R5 ကြားမှာလည်း level 1ပဲဖြစ်ချင်တယ်အဲ့လိုပဲ R4 နဲ့ R6 ကြားမှာလည်း level 1ပဲဖြစ်ချင်တယ်เนาะဒါတော့ level 1ပဲဟာလားတေးကြတယ်ဆရာတို့ပုံမှန်အဖြစ် default အတိုင်းเนาะဟာလားဆရာတို့ adjacency ကိုเนาะဟာလား default level က R3 ဒီ level 1 2ပဲလीဟာလား R4 လဲ IS ရဲ့ level 1 2ပဲလी default ကအဲ့တော့ဆရာတို့အနေနဲ့ဒီတိုင်းပဲဆရာတို့ route ချလိုက်မှဆိုရင်တေးကြတော့ဒီကြားထဲမှာ level 1ရော level 2ရော adjacent ဖြစ်မှာအဲ့ဆရာတို့က level 1မလို့ချင်ဘူးလေလိုချင်တာ level 2ပဲလိုချင်တယ်အဲ့ဒါဆိုဆရာတို့ level 2 adjacent ပဲဖြစ်အောင်ဘယ်လိုလုပ်ရမလဲဆရာတို့ကြည့်အောင်เนาะအဲ့ဆရာ router 3ခု router 3မှာ command ရိုက်တော့မယ် okay အဲ့ router 3မှာရိုက်မဲ့ command နာဆရာတို့ router 6ကိုတစ်ချက်ပြန်စစ်လိုက်အောင်เนาะ command မှားမှာဆိုမှန်တော့မှန်ပါ show run ဆရာ router ID ပြင်ခဲ့လိုက်လား okay စမှန်တယ်ကောင်းပြီအဲ့ဆိုရင်ဆရာတို့ခု R3 ကိုသွားမယ် R3 မှာ command နဲ့ input သွင်းတော့မယ် okay သွင်းရမယ့် command က IPv6 unicast routing router INIS level INS type က level 1 2အဲ့တော့ဆရာတို့ဒီမှာ R3 မှာဒီ level 1 level 2 INS type command မရိုက်လေ default က level 1 2ဖြစ်ပါလိမ့်မယ်เนาะဒီတိုင်းရိုက်မယ်ပြီးရင်ဆရာတို့ gigabit 2/0 2/0မှာဆရာတို့က level 1မပါချင်ဘူး level 2 adjacency ပဲဖြစ်ချင်လို့ကြောင့်မို့ဆရာတို့ INIS CIRCUID circuit type LEV ရဲ့ level -2 လို့ပဲရိုက်ပါဒါဆိုရင်ဆရာတို့ INIS circuit type ဒီ level 2နဲ့ပဲ adjacency သွားဖြစ်ပါလိမ့်မယ် okay ဒီ command လေးပါเนาะ circuit type ကို level 2เนาะဟာလားဆရာတို့ဒီဘက်မှာ level DB router 1မှာ level 1 2ရှိတယ်ဒီ R3 မှာလည်း level 1 2ရှိတယ်ဒါပေမဲ့ဆရာတို့က R1 နဲ့ R3 ကြားမှာ level 1 adjacency ပဲဖြစ်ချင်တယ်ဆိုရင်တော့ဆရာတို့ဒီ interface နဲ့ hori interface နှစ်ခုကြားမှာပေါ့နော်ဆရာတို့ INIS circuit type level 1လို့ဆရာတို့ပေးလိုက်မယ်ဆိုရင် level 1 adjacency ပဲဖြစ်ပါလိမ့်မယ်ကောင်းပြီဒါဆိုရင်ဆရာတို့ခုဒီအတိုင်းလေးပဲရိုက်ထည့်အောင်မယ် area 49001 router ID က3ပါ okay ဘာမှမရိုက်ထည့်သလိုဒါလေးအကုန်လုံး input သွင်းလိုက်တော့เนาะ INS type level 1 gigabit 0/0 1/0 2/0 okay အခုဆရာเนาะအခု R3 မှာ gigabit 0/0မှာဆရာဘာဖြစ်လို့ INS circuit type level 1မထားခဲ့တာလဲဆိုရင် router 1က level 1ပဲဖြစ်နေလို့တေချာပေါက် router 1နဲ့ R3 ကြားမှာ level 1 adjacency ပဲဖြစ်လိမ့်မယ်เนาะ right click ခေါက်ဆက် copy ကူးလိုက်မယ်အဲ့တော့ R3 ကိုသွားမယ်နားခေါက်ပါပြီအဲ့ဆို R3 မှာပြီးပြီဆိုတော့ဆရာတို့ခုထပ်သွားမှာ router 4
4 router 4 ဒီ area ဘယ်လောက်လဲဆိုရင်2ဖြစ်ပါတယ် router ID က4ဆိုတော့4ပေါ့နော်4 IS type က level 1 2 interface okay gigabit 0/0 gigabit internet 0/0 မှာ IS ရဲ့ circuit type က level 2 ပဲထားမှာဖြစ်ပါတယ်ဒါဆိုရင်ဆရာအနေနဲ့အားလုံးမှတ်ပြီဆိုရင် command လေးကို copy ကူးမယ် copy R4 မှာ paste လုပ်လိုက်တော့မယ် okay ဒါဆိုရင်ဆရာတို့ router 4 နဲ့ show CLNS နေပါကိုကြည့်အောင်နော် router 4 နဲ့ router 3 ကြားမှာဘယ်လိုအကြံဆောင်ဖြစ်လဲဆိုတော့ okay router 3 နဲ့ router 4 router 3 level 2 ကြံဆောင်ဖြစ်ပါတယ် router 3 မှာလည်းတွက်ကြည့်ရအောင် show CLNS နေပါ okay router 4 နဲ့ level 2 ကြံဆောင်ဖြစ်ပါတယ် router 1 2 ရော level 1 နဲ့ပဲအကြံဆောင်ဖြစ်ပါတယ် okay ဒါဆိုဆရာတို့အခုဆိုလို့ရှိရင် IPv6 နဲ့ IIS routing protocol ဆရာ basic component ချိန်တာပြီးဆုံးသွားပါပြီအဲ့တော့ဆရာအနေနဲ့ routing table လေးစစ်ကြည့်အောင်နော် show IPv6 route IIS okay routing table ဆက်လိုက်တဲ့အခါမှာဒီမှာဆရာတို့ default route ဝင်လာတာကိုတွေ့ပါလိမ့်မယ်နော် default route ဝင်လာတာတွေ့ပါလိမ့်မယ်ကောင်းပြီအဲ့တော့ဆရာတို့ Cisco ရဲ့နော် level 1ဒီဘာနဲ့တူလဲဆိုလို့ရှိရင်ဆို standard area နော်နောက်တစ်မျိုးပြောရင် step area အဲ့တော့ဆိုတော့ default ကတော့ step area ပုံစံမျိုးပေါ့နော် default route တွေပဲဒီမှာအစားထိုးဝင်ရောက်ပါလိမ့်မယ်နော်ဆိုတော့ဒါထူးခြားချက်ဖြစ်ပါတယ်နော်အဲ့တော့ဆိုတော့ဒီမှာ level 1နဲ့ရောက်လာတဲ့တော့က default route ပဲရောက်လာတာကိုတွေ့ပါလိမ့်မယ်နော်ကောင်းပြီဒီလိုဆိုရင် R5 ကိုလည်းစစ်ကြည့်ရအောင် R5 ထဲမှာလည်း default route ရောက်လာတွေ့လိမ့်မယ် show IIS show IPv6 route IIS အနာခေါ်မယ်နော်ဒါဆိုရင်ဆရာတို့ R5 မှာလည်း default route ရောက်လာတာတွေ့ပါလိမ့်မယ် okay အဲ့ဆိုဆရာတို့ pin နေမိမမိစစ်ကြည့်အောင်နော် pin ကြည့်အောင် router 1ကနေဆရာတို့လှမ်း pin ကြည့်မယ်အဲ့ဆရာ router 1ကနေ pin test လုပ်မယ်နော် pin 2002 colon 0000 colon 2002 000 0000 colon 0000 colon ဆရာဒီဘက်မှာဘယ်လောက်ရှိမလဲဆိုတော့ဒီ interface ကိုလှမ်းပေးမယ်နော်ဒီမှာ1ပေးတာဆိုတော့1 so interface ကဘာသူ့ကိုသုံးလဲဆို gigabit 0/0 သုံးမယ်နော် okay ဆိုတော့အနာခေါ်မယ် okay ဒါဆိုရင်ရောက်ရှိနေပါပြီဒါဆိုရင်နောက်တစ်ခုထပ်ပြီးပင်ကြည့်အောင်နော်200 မှာ1ဖြစ်သွားပြီနော်1 okay 1 colon 1 interface ကိုလှမ်းပင်လိုက်နော် gigabit 0/0 ကနေပဲအနာခေါ်အောင် okay ဒါဆိုရင်ဆရာ successful ဖြစ်သွားပါပြီဒါဆိုခုဆရာတို့ချိန်လိုက်တဲ့ IIS ကိုအသုံးပြုပြီးတော့ချိတ်ဆက်ထားတဲ့ IPv6 နော် IPv6 protocol အသုံးပြုချိတ်ဆက်ထားတဲ့ IIS topology မှာဒါဆရာတို့ area နှစ်ခုကိုအသုံးပြီးတော့ဆရာတို့ချိတ်ပြထားတယ် okay ရမလို့ယူဆမယ်နော်ဒါဆိုဆရာတို့တက်ဆက်မှာ IIS ရဲ့ IPv6 basis configuration ပြီးသွားပြီဖြစ်လို့ဆရာတို့ခုဒုတိယထပ်ကြည့်ရမှာ IIS matrix နဲ့ matrix string ကိုဆရာတို့ထပ်ပြီးတော့လေ့လာရမှာနော်